ကဘာကလတ်သမဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့အစည်း ဖွဲ့စည်းတွင်အာဏာမဲ့သူနဲ့အာဏာရှိသူကြားချမ်းသာသူနဲ့ဆင်းရဲသူကြားအချိန်ဝါကြီးသူနဲ့အချိန်ဝါမဲ့သူတွေကြားမှာတရားမျှတမှုနဲ့အခွင့်အရေးဒဏ်လူရှိမှုအတွက်သတင်းမီဒီယာရဲ့အခန်းကဏ္ဍဟာကြီးမားတဲ့ကြီးမားလာနေပါတယ်။သူတို့ဆုံးရှုံးလာသူတို့မသိလိုက်ဘူး။တပြေးနဲ့ဆုံးရှုံးသွားတယ်။အခုမှသူတို့ကိုယ်တိုင်ဒီလက်ကွယ်တွေဆုံးရှုံးလာတာသူတို့ကိုယ်တိုင်ခံစားလာတဲ့အခါကျတ
ပြောတယ်ဟုတ်လားအီလက်ထရောနစ်ကူလီယာအေးလေးယူပြီးသူတို့သိကြမှာလည်းသိမယ်အဲ့တော့သိလဲကြောက်မှာမဟုတ်ပြောပါမယ်ဒါဖြစ်လို့ဆိုတော့ပြည်ထဲမှာလွတ်လပ်ခွင့်ရလုံးဝမရှိတော့ဘူးလွတ်လပ်ခွင့်မရှိတဲ့ခါကျတော့ဟုတ်လားအဲ့ဒီလွတ်လပ်ခွင့်ပြည်ထဲမှာသတင်းစာလွတ်လပ်ခွင့်မရှိတဲ့ဟာသူတို့ရဲ့လွတ်လပ်ခွင့်ဒီပါရောပြီးတော့ဆုံးကျုံတာသူတို့ကာဝေးပေးမယ်လို့ဒီကြည့်ဘူး
အဲ့တော့တရင်လွတ်လာခွင့်ဆိုတာဒီမိုဂရစီကျင်းတော့ဘာမှလုပ်လို့ရမှာမဟုတ်ဘူးအဲ့တော့ဒီမိုဂရစီအစိုးရပြန်မှာပဲတရင်အမှန်တကယ်လွတ်လာမှာပဲလေအဲ့တော့တရင်လွတ်လာခွင့်ဆိုတာကဖြစ်တဲ့တရင်ကိုဖြစ်တယ်လို့သင်ပြနိုင်ရလားဆိုတဲ့တရင်ဒီကောင်းတဲ့တရင်ဖြစ်တယ်ဟုတ်လားသင်ပြနိုင်ရတာတရင်လွတ်လာတော့တရင်တော့များအကာအကွယ်ပေးရေးကော်မတီ ကမန်စင်စင်ပူဆောင်ဖရီဒမ်ဘယ်လိုလဲဒီမိုဂရီဆန်ဂျိုးမြန်မာနိုင်ငံမှာသတင်းတော့စနစ်ဦးထောင်သွင်းကြေညာခံရရပြီးကမ္ဘာပေါ်မှာတတိယသတင်းတော့အများဆုံးအကျဉ်းချထားတဲ့နိုင်ငံဖြစ်ပါတယ် အနေနဲ့ဖြစ်စီလူအပွက်စီးအတွက်ဖြစ်စီအမှန်တရားကိုပေါ်ထုတ်တဲ့သတင်းစာရဲ့လွတ်လပ်ခွင့်ရှိရင်မဟုတ်တဲ့လူကမဟုတ်တာမလုပ်ရဘူးเนาะလူအပွက်စီးမှာမဟုတ်တဲ့ဟာတွေလုတ်တာတွေရှိရင်ခုနပြောတဲ့ဟိုဆရာကိစ္စပဲပြောတော့ဒါမဟုတ်တာလုတ်တာပဲဒါဟုတ်ပေါ်ထုတ်နိုင်တယ်သတင်းလွတ်လပ်ခွင့်ကเนาะပေါ်ထုတ်တယ်မြန်မာနိုင်ငံဟာတအုပ်စံပိုင်းဘီရင်စနစ်အုပ်ချုပ်စဉ်
ဒီနောက်သရင်သာဒီနန်းတော်တွေကိုရောက်လို့နန်းတော်ရဲ့အကြောင်းတွေကနေတွေ့တဲ့အခါမှာဟဲ့လားဒီငါမကောင်းရင်လည်းငါအကြောင်းကြီးငါမိဘများမကောင်းရင်လည်းငါမိဘအကြောင်းကြီးငါမူးမတ်ကြီးမကောင်းရင်လည်းငါမူးမတ်ကြီးအကြောင်းကြီးဆိုရဲပြောသူရဲ့ကြီးရဲ့ဆိုရဲအမှားသားကြီးပါတယ်။ရှားနိုင်ငံဒီမှာတမုန်ကြီးဆုံးသာပြုလာလို့ဟဲ့လားလွတ်လပ်ခွင့်သရင်သာလွတ်လပ်ခွင့်ကြီးရဲ့ဆိုရဲကတမျိုး
ကျွန်တော်တို့ဒီအစိုးရနဲ့ပြီးတော့ဘုရားသိပ်ရွေးကိုလိုနီအစိုးရဖြစ်နေတာတပိုင်းပါပါတယ်ကျွန်တော်တို့ချက်ကလည်းပမာလူမျိုးများရဲ့လွတ်လပ်ခွင့်ကိုလူသားသိလွတ်လပ်စွာပြောခွင့်ဆိုပြောခြင်းဆိုခြင်းနားကြားခြင်းနဲ့သိပြီးတော့အဲ့လိုတုံ့ပြန်မှုတွေကြောင့်လည်းတရင်လွတ်လပ်ခွင့်ဟာပမာဒီမှာအစိုးရအနေပြီးတော့ကိုလိုနီခေတ်တည်းအစားပြီးတော့တွန်းအားခဲ့တယ်လို့ပြောလို့ရပါတယ်အဲ့ဒီနောက်ပါ
ကျွန်တော်တို့ရဲ့အမှောင်ကျခဲ့ရတာပါတပန်းကြောင့်ရှင်းပြမယ်ဆိုရင်ဘာနိုင်ငံရဲ့တရင်လူလောက်ပြန်လာဘာစားပလာခင်မှာတိုက်တန်တော်တော်များများရှိကြပေါ့နော်နောက်ပြီးတော့စစ်စွာတဲ့ဖြစ်လာတဲ့အခါကျတော့အများကြီးဆုံးရောက်သွားတာပေါ့ဒါတဘာဝတော့ကြောက်အောင်ဆိုစစ်စွာဆိုတာကအများကြီးဆုံးရောက်လို့ဆက်ပြောလာစစ်စွာရဲ့အဆက်ဆက်မှာတရင်စီစီဖြတ်တော်မှုတွေရှိနေပြီစာနယ်ဇင်းသမားတွေကိုဖမ်းဆီးထောင်
Saiti say a day of a ye like it, ye nega, and a there, and a lona rega. She like it, sad the book. Hobia quenya. Ello Zaisia, Tau Maga Lube, damn a jaja. Kanda, Nai I be, Nai like to pit up, hello, Gugu, or then Lubia. Ello, Eddie a quen ya, betting us as hungry, hello, sushi. Dolan comes to Debbie, depend now by. Masala ku so a ta xiao long ma ba po la le lu so lo sa bi si si so ra po la lu pwe si twin thin lu la kwe ne patat bi be du re ma ta win shi le so de me kun ga le chin chin long long cha ni ya ba de thin la de la pwe ma chi wu thin la lu la pwe chung ngin twa bi thin la lu la pwe a la kin sai twa bi so yin a ma ta wu di dong ma lo a yi nai ngai ye a so wa bai ya be lu ku de lu pyo lu ya ba de ta ya a ra jaw တောင်းချီတာအာနာမိုင်းနေဆိုမှာလုံးဝတောင်းချီတယ်မှတ်တယ်သို့တော့ဦးတွဲပြီးတော့တောင်းချီတယ်တုံးလဲအဆွဲပါနေတဲ့တောင်းချီတာတော့သတင်းစာသမားများစာနေသင်သမားများမီဒီယာသမားများကိုယ်နိုင်ဖြစ်တယ်လို့ပြောအဲ့လိုပြောတယ်အဲ့တော့တောင်းနဲ့ပတ်သက်လို့တော့နောက်ပတ်လုံးဝတောင်းပြည်သူမှလည်းတောင်းချီတာပဲပြည်သူကလည်းမှန်တဲ့သတင်းကိုမှန်တဲ့အတိုင်းပြောပြရေးရမယ်ပြောနိုင်ရမယ်သတင်းပေးနိုင်ရမယ်ဤသူလည်းတောင်း
ကမ္ဘာမီဒီယာတွေမှာသတင်းလွှတ်မှုအတွက်စိန်ခေါ်မှုတွေလည်းကြီးကြီးမားမားရှိနေပါတယ်။ကျွန်တော်ကတော့တလူပြောနေတယ်ဗျာသတင်းလွှတ်မှုအကြီးဆုံးကဇလက်ပင်ပဲဗျာဇလက်ပင်ပဲပတ်စောတော့ဒီ
train to Laquin Surale, we do Laquinima, don't we? No, I don't. Kim Pama, but I can't do for the year. So we need to do for the loop for the year, a Luarima, a big by name. Lulapuni, so don't lie. And I didn't know Laquin, the Pama machine, no. Down the little Laquin, a key don't do single Musara. Where loop for the Pima, a Luadima, a loop for the year. ดูดันซาดีๆจ๋าเนี่ยมาลุลับปูเนี่ยซ้อมๆล่ะเนี่ยฮะอ่าตะเรนน่ะลุลับปูเนี่ยอดีมาเป็นสิ่งของมือเว้ยเจอมีมาแล้วเราตะเรนน่ะตะไม้เนี่ยตาวหาบาเลยสมมุติตะเรนนี้ยิ้มมั้ยดูดิตะกันนี่ยัดนี่มั้ยฮะดูดิเนี่ยประกันนี่ยัดดีๆแล้วดูดิเนี่ยอดีมาเป็นสิ่งของมือเว้ยตะรี่ผิดๆตะรี่คนลงอ่ะตาวนี่เว้ยสุดแล้วไอ้เจ้ามาอี้นี่ลงตาวมาบาเลยสรุป ที่ลูกฝ่ายที่เตรียมมาคุณเนี่ยไทม์มาหมดตัวเดินหน้ากูล่ะที่มาเลยครับลูกฝ่ายที่เตรียมมาลึกๆนี่ซ้อมๆหลายย่อมาหลายอะล่ะติ้งจုံซี้หลายเอ้าไต่อ่ะมั้ยสรุปว่าถ้าลึกๆตะบ้าได้ไอ้ยิงตองขึ้นเต็มโยมโยมโยมเสร็จติดตินมาฤทธิ์ด้วยสิ่งขอมุฤทธิ์โกยินสั่นพี่23ปีกู ပုံပြီးဖြစ်နေတယ်ဗျာဖြစ်ဘာကြောင့်လဲဆိုတော့စာပေနဲ့နိုင်ငံရေးကခွဲလို့မရဘူးအထူးသဖြင့်တည်င်းသမားနဲ့တည်င်းစာနဲ့နိုင်ငံရေးသမားနဲ့နိုင်ငံရေးကခွဲလို့မရဘူးဒါဆက်တယ်အဲ့ဒီဟာကဘာဖြစ်လို့လဲဆိုလို့ရှိရင်တည်င်းမရှိရင်နိုင်ငံရေးမရှိဘူးနိုင်ငံရေးမရှိရင်တည်င်းမရှိဘူးတခြားအဲ့ဒီနိုင်ငံရေးကိစ္စကိုပြောပါလေနော် နာကိစ္စမှာနာကိစ္စတကယ်အဖြစ်မှန်ကိုကျေးဇူးတင်မသိရဘူးเนาะကဘာကမသိရတော့ကျေးဇူးလူပေါင်းတသိန်းဝဲလောက်သေးပြီးတော့ဟာလူပေါင်းညောင်များစွာပြုတ်ဆုံးနေတယ်နာကိစ္စအဲ့ဒါမုံတိုင်းညံကိုကဘာလည်းမသိရဘူးဟာဣဇူတွေလည်းမသိရဘူးဟာအကူကြီးလည်းနိုင်ငံတော်လည်းမပေးဘူးပေးတယ်ဆိုတော့နောက်မှပေါ်လေဟိုနောက်နိုင်ငံတကာကူညီမယ်ဆိုတော့လာတဲ့ဟာတွေကိုလည်း ခွင့်မပြုဒါကတရင်လှုပ်လှခွင့်မရှိတဲ့အဖြစ်ပဲအဲ့ဒါဆိုကြပဲဘယ်လိုစိတ်ခေါ်မှုတွေပဲရှိရှိတရင်နဲ့ဆန္ဒစင်းသမားတွေကအမှန်တရားဘက်ကယက်တည်ရင်လူအဖွဲ့အစည်းကိုဆက်လက်ကြိုးပြုနေရအောင်မှာပါခင်ဗျာအမှန်ပဲကရနော်အမဟုတ်တက်ရမှာဆိုတာတရင်ကသမားတွေရဲ့တောင်းတရားခင်လည်းမပြောင်းစနစ်တည်ပြောင်းဖြစ်နေတော့လည်းမပြောင်းဘူးသူကနော်ဒီတိုင်းကြည့်နေတာအဲ့တော့ကျွန်တော်က ပြောနေတာတော့ဒီနှစ်ချက်ကိုကျွန်တော်ကြည့်ရတာပဲဒီမျိုးသက်တွေကိုပြောနေတာဟုတ်မျိုးသက်တွေတရင်သမားတွေပေါ့လေမီဒီယာသမားတွေတော်တော်ကြိုးစားကြပါတယ်မနာမနေတဲ့အလုပ်လုပ်ကြပါတယ်သူတို့ရဲ့ကြိုးစားမှုတွေကိုလည်းဘုံမှာပြင်းတဲ့ကဘာပါပါဒီကြအဲ့ဒါတွေဟာဒီမျိုးသက်တွေတရင်သမားတွေရဲ့ကြိုးစားမှုပဲဟုတ်လို့ခုံးလေးယူတယ်ဟာ